ဒီလိုမိမိပြောလိုတဲ့အကြောင်းအရာကိုပုံမလေးနဲ့အောင်ဘေးမှာ icon ပုံလေးတက်လာပြီး pop up တက်လာပြီးပြသတဲ့ဗီဒီယိုမျိုးဘယ်လိုဖန်တီးမလဲကဲလိုက်လုပ်ကြည့်အောင်နော်ကြိုတင်လုပ်ထားရမယ့်လိုအပ်ချက်လေးတွေကတော့နံပါတ်1အနေနဲ့ကြိုတင်ပြီး down ထားတဲ့ဖုန်းစကားပြောနေတဲ့ဗီဒီယို file လေးတစ်ခုရှိရပါမယ်နောက်နံပါတ်2နေရတော့မိမိထည့်သွင်းလိုတဲ့ icon များကိုစုဆောင်းထားပြီးတော့ internet တို့ဟာ Google search တို့ပေါ့နော်အဲဒီ free ရတဲ့ website ကနေကြိုတင် down ထားပါမယ်နံပါတ်3နေရတော့ဖုန်းထဲမှာ CapCut app ကိုထည့်သွင်းထားဖို့လိုပါတယ်အဲ့တော့ဖုန်းများအတွက်ဆိုတော့ Google Play Store နဲ့ iPhone iPad များအတွက်ဆိုတော့ Apple Store ကနေပြီးတော့လွယ်လင်းတကူ down ယူနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဗီဒီယိုလေးမစခင်ကိုကန်းကော knowledge sharing channel ကန်းကောနိပညာ channel ကို subscribe လုပ်တဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ bell icon လေးတိခဲ့ပေးကြပါဦးပထမဖုန်းထဲမှာရှိတဲ့ CapCut app ကိုနှိပ်ပြီးဝင်လိုက်အောင်ပါအဲ့တော့ဒီလိုစာမျက်နှာပွင့်လာပါလိမ့်မယ်ဒီလိုပွင့်လာရင် new project ထဲကိုထောက်ပြီးတော့အပေါင်းလက္ခဏာကိုထောက်ပြီးဖွင့်လာရင်ယခုလိုဖုန်း gallery ထဲက album ထဲကပုံတွေပေါ်လာပါလိမ့်မယ်အဲ့တော့ဒီထဲကမိမိချိုတင် down ထားတဲ့ဗီဒီယိုတစ်ပုဒ်ကိုနှိပ်ပြီးရွေးလိုက်မယ်ပြီးရင် add နှိပ်ပြီးတော့မိမိတို့ရဲ့ edit လုပ်မဲ့ timeline တွေကိုပို့ပေးရမှာဖြစ်ပါတယ်အဲ့တော့ယခုဆိုရင်ဗီဒီယိုဟာ edit လုပ်မဲ့စာမျက်နှာကိုရောက်ရှိလို့သွားပါပြီဗီဒီယိုကိုလက်ညှိုးနဲ့ select လုပ်ထားပြီးတော့ရင်မိမိတို့အောက်ကဘားတန်းတဲက option တဲကနေပြီးတော့ remove bg ကိုရှာတွေ့ပြီးတော့နှိပ်ပေးရပါမယ်ဒါဆိုရင်မိမိတို့ကဒီမှာ background ဖြောက်ဖို့အတွက်ပါ remove bg နှိပ်ပြီးတော့ပြီးပေါ်လာတဲ့ auto removal ကိုယူပေးရမှာဖြစ်ပါတယ်ဒါဆိုရင်ဗီဒီယိုမှာရှိတဲ့ background ကို CapCut တဲ့ AI အလိုလျောက်ဖြတ်ပြီးပါလိမ့်မယ်ပြီးသွားရင်တော့အမှန်ကျင့်နေရနှိပ်ပြီးတော့ပြန်ထွက်လိုက်ရပါမယ် background ဖြတ်ပြီးသားဗီဒီယိုလွှာကိုပြန်ပြီးတော့ play ပြီးတော့ဖွင့်ကြည့်မယ်ဆိုလို့ရှိရင်ယခုလိုအနေထားနဲ့တွေ့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်ငါက background view ကလုံးဝမမြင်ရတော့ပါဘူးအဲ့တော့ကမိမိတို့ကအောက်ဘားတားမှာရှိတဲ့ option တွေကဒီ duplicate ကိုချမယ်ဒီအပေါ်ကအလွှာကို select လုပ်ထားမယ် select လုပ်ပြီးတော့ရင် duplicate ဆိုတဲ့နေရာကိုနှိပ်ပြီးတော့ရင်ဒီပထမအလွှာကိုပဲထပ်ပြီးတော့ယခုလို copy အလွှာထပ်ပြီးတော့ပုံတူပွားထားလိုက်ပါမယ်ပြီးပြီဆိုရင်တော့အောက်ဘားတန်းတွေကမိမိတို့က text တဲကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်ပြီးရင်ထပ်ပြီးပေါ်လာတဲ့add text ထဲကိုထပ်ပြီးနှိပ်ဝင်လိုက်အောင်ပါအဲဒါဆိုရင်စာရိုက်ဖို့အခုလို keyboard လေးတက်လာပါလိမ့်မယ်ဒါပေမဲ့မိမိတို့ကဒီမှာမြန်မာစာနဲ့ရိုက်လို့တဲ့အတွက် add form ဆိုတဲ့နေရာကိုနှိပ်ပေးရမှာပါအဲ့တော့ add form နှိပ်လိုက်ရင်မိမိတို့ကြိုတင်ပြီးသွင်းထားတဲ့မြန်မာစာဖောင့်နေပေါ်လာပါလိမ့်မယ်ဒီထဲကဂျိုးကြာကိုရွေးပြီးနှိပ်ပေးလိုက်ပါမယ်အဲ့တော့ဂျိုးကြာနှိပ်ပြီးရင်အခုလိုကျွန်တော် enter text ဆိုတဲ့နေရာလေးကိုမိမိတို့ကလက်ညှိုးလေးနဲ့ထောက်ပေးလိုက်ရင်keyboard တစ်ခါမြန်မာစာ keyboard လေးအလိုလျောက်ပေါ်လာပါလိမ့်မယ်အဲ့တော့မှမိမိတို့ကဒီမှာအဲ့ဒါစာရိုက်ပါမယ်ဒီမှာအေးဟုတ်တယ်ဆိုပြီးတော့စာရိုက်တိုင်းမယ်ပြီးရင်လက်ညှိုးနဲ့နံပါတ်3ပြီးတော့အသေးလေးချုပ်ပြီးတော့အောက်ကိုရွှေ့မယ်ပြီးရင် animation ရွေးပြီးတော့ type 2ဆိုတဲ့ animation လေးကိုရွေးလိုက်ပါမယ်ဒါဆိုရင်စလုံးတစ်လုံးချင်းပေါ်လာတဲ့ပုံစံရပါလိမ့်မယ်ပြီးရင်အဲ့ဒီစလုံးရှည်တဲ့စာတန်းလေးကိုအနေတော်လေးအေးဟုတ်တယ်ပေါ်ပြီးတဲ့အထိထားပြီးတော့ဖြတ်တောက်လိုက်ပါမယ်ပြီးသွားပြီဆိုရင်နောက်ဒုတိယစာကြောင်းရိုက်ဖို့အတွက် add text ဆိုတဲ့နေရာကိုနှိပ်မယ်နှိပ်ပြီးပေါ်လာတဲ့နေရာမှာတခါဒုတိယစာကြောင်းဖြစ်တဲ့ငါလည်းမပြောချင်ပါဘူးဟဲဆိုပြီးတော့ဒီစာကိုထပ်ပြီးတော့ရိုက်ပေးလိုက်ပါမယ်ရိုက်ပေးပြီးရင်သူ့ကို animation ထပ်ရွေးမယ် animation ရွေးပြီးတော့ရင်သူ့ကို type 2 animation ထပ်ရွေးပေးလိုက်ရင်တစ်လုံးချင်းပေါ်တဲ့ပုံစံနဲ့စလုံးပေါ်လာပါလိမ့်မယ်အဲ့တော့ရှည်လျားတဲ့စာတန်းလေးကိုဖြတ်တောက်ပြီးတော့အလောတော်ပေါ့နော်ငါလည်းမပြောချင်ပါဘူးပြောပြီးရုံလောက်လေးပေါ့နော်အဲ့စာတန်းပေါ်လောက်တဲ့အနေအထားလေးကိုချိန်ပြီးတော့ဖြတ်တောက်ထားပေးလိုက်ပါမယ်ဒီလိုပဲနောက်ဆက်တွဲစာတန်းများကိုရိုက်ချင်တဲ့စာတန်းများကိုယခုလို add text နှိပ်လိုက်စာလေးရိုက်လိုက် add text နှိပ်လိုက်စာလေးရိုက်လိုက်နဲ့မိမိတို့စာတန်းကို animation လေးထည့်လိုက်လို့ဒီလောက်စာတန်းလေးတွေကိုရိုက်နှိပ်ပြီးဖန်တီးသွားရမှာပါ
စာတန်းထိုးပြီးပြီဆိုရင်တော့ယခုလိုပုံစံမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာကအခု pop up icon လေးနဲ့ပြသခြင်းနဲ့စာသားနေရာရောက်ပါပြီအဲ့အတွက်ကိုပုံထည့်ခြင်းပါလေဒါကြောင့်မလို့ overlay နှိမ့်မယ်ထပ်ပြီးပေါ်လာတဲ့ add overlay ကိုနှိပ်ရင်မိမိတို့ pop up ပြခြင်းတဲ့ပုံလေးကိုရွေးပေးရမှာဖြစ်ပါတယ်မိမိရဒီမှာငွေဈေးနှုန်းပြောတဲ့အတွက်ငွေပုံလေးပြတဲ့ icon လေးကိုမိမိတို့ရွေးပေးလိုက်ပါမယ်သူ့ကိုရွေးပြီးတော့ add နှိပ်ပြီးတော့ဟလာ add လုပ်တဲ့စာမျက်နှာကိုပို့လိုက်ပါပြီးရင်အဲ့ဒီ icon လေးကိုမိမိတို့ကလက်ညှိုးလက်မကြားထဲထည့်ပြီးခြောက်လိုက်ပါမယ်ပြီးရင်တောက်တနေရာလေးကိုပို့လိုက်ပါမယ်အဲ့လိုပို့ပြီးရင်เนาะ site ကိုလည်းအနေထားပေါ့เนาะချိန်လိုက်မယ်ပြီးရင်အောက်က option ထဲကနေမိမိတို့က max ကိုရှားပါမယ်အဲ့တော့ max နေရာနှိပ်ပေးလိုက်ပါ max နှိပ်ပြီးဒီမှာ rectangle ကိုနှိပ်ပေးလိုက်ပါ rectangle ကိုနှိပ်လိုက်ပြီဆိုရင်ပုံကို max နဲ့အုပ်လိုက်မယ်ပြီးရင်မြားနှစ်ဖက်ကနေပြီးတော့အချင်းအကျယ်ကိုချိန်ပေးရပါမယ်အဲ့တော့ဘေးမှာပါတဲ့မြားလေးတွေနဲ့အချင်းကျယ်ညှိပြီးတော့ရင်နောက်တစ်ခါထပ်ပြီးတော့အဲ့ဒီမြားနေရာနှိပ်လိုက်ရင်ယခုလိုတောက်ဝိုင်းလုပ်တဲ့ round corner လေးကိုကျွန်တော်စကေးတင်လိုက်ရင်တောက်ဝိုင်းပုံစံလေးရပါပြီဒါဆိုပထမ icon တောက်ဝိုင်းလေးရပါပြီမြားနှိပ်ပြီးထွက်လိုက်ပါနောက်တစ်ခါရွှေစည်းလို့ဖော်ပြထားတဲ့အတွက်ရွှေကိုကိုစားပြုတဲ့ရွှေပုံ icon လေးထည့်ချင်ပါလားဒါကြောင့်မလို့ add over လေးကိုနှိပ်မယ်နှိပ်ပြီးတော့ album နဲ့ဖိုတိုတွေကရွှေပုံလေးကိုရွေးနှိပ်ပြီးတော့ add နှိပ်ပြီးတော့ edit လုပ်တဲ့စာမျက်နှာလေးပို့လိုက်ပါမယ်အဲ့တော့အဲ့ဒီရွှေရဲ့ပုံ layer တစ်ခုကခုန edit လုပ်တဲ့စာမျက်နှာကိုရောက်ပြီဆိုလို့ရှိရင်မိမိတို့ကတခါတဲ့ max ကိုနှိပ်ပြီးတော့ rectangle max ကိုရွေးလိုက်မယ်ပြီးလို့ရှိရင် rounded corner ကိုနှိပ်ပြီးတော့ scale တင်လိုက်ရင်တောက်ဝိုင်းလေးရပါပြီပြီးတော့မှသူ့ဘေးနှစ်ဖက်ဘေးမြားကိုနှိပ်ပြီးတော့ချက်ပေးမယ်အပေါ်မြားကိုနှိပ်ပြီးတော့ပုံကိုအပေါ်ကိုဒီလိုချက်ပေးမယ်အဲ့တော့လိုသလိုပေါ့အကိုလိုချင်တဲ့ပုံစံမျိုးပုံထဲဝင်အောင်လုပ်ပြီးတော့ရင်သူ့ကိုရွှေ့လိုက်မယ်ပြီးရင်အပေါ်က icon နဲ့အောက် icon နဲ့ထောင်ကြိုးလေးပေါ့နော်မိမိတို့ကအထက်အောက်ဆင့်ပြီးတော့ဒီလိုဖော်ပြပေးလိုက်ပါမယ်ပြီးလို့ရှင်တော့အောက် icon အတွက်ကို animation ထည့်ပါမယ်အဲ့တော့ animation မှာသူ့ကို zoom to ဆိုပြီးတော့ in အုပ်စုတွေက animation ကိုရွေးပေးလိုက်ပါမယ်ထို့အတူအပေါ် icon ကိုလည်းပဲ in အုပ်စုတွေက zoom in ကိုပဲရွေးပေးလိုက်ပါမယ်ဒီမှာကငွေနဲ့ရွှေဈေးတွေတက်ဆိုတဲ့စာတန်းဆုံးတဲ့အထိပဲဒီ icon ကိုထားခြင်းတဲ့အတွက်ပိုနေတဲ့ icon ကိုကျွန်တော်တို့ကချိန်ဆပြီးတော့အပိုအစွန်းတဲ့တွေကိုဟာလာကျွန်တော် split နှိပ်ပြီးတော့ဖြတ်တောက်ပြီးတော့ထားလိုက်ပါမယ်နောက်တစ်ခုစာတန်းကကုံစင်းနှုန်းတက်ဆိုတဲ့ကိုစားပြုတဲ့ icon လေးလိုတဲ့အတွက်မိမိတို့ကဒီမှာ graph ပုံမှာကုံစင်းလုံးတက်ပြီးမျှပြနေတဲ့ graph ပုံလေးတစ်ပုံကိုရွေးပေးလိုက်ပါမယ်သူ့ကို add လုပ်ပြီးတော့ edit လုပ်တဲ့စာမျက်နှာပို့လိုက်မယ်ပြီးရင်စောနာကမိမိတို့ချိန်ဆပြီးထည့်တယ်လို့ပဲ icon ကို max အုပ်ပြီးတော့တောက်ဝိုင်းလေးဖြစ်အောင်ဖန်တီးလိုက်ပါမယ်ဘေးကမြားနှစ်ဘက်အကူအညီနဲ့လိုချင်တဲ့အကျယ်ဝန်းပေါအောင်ချဲ့ပြီးတော့ကားယူပေးရပါမယ်ပြီးရင်တော့သူ့ကိုနေရာတကျပါနော်ပေါ်ကျတဲ့နေရာလေးမှာသွားပြီးတော့ပို့ထားပေးရပါမယ်ကုံစင်းလုံးတက်နေတဲ့ icon နောက်တစ်ခုထည့်ဖို့အတွက်ကိုမိမိတို့က add over လေးကိုနှိပ်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ phone gallery တွေကဒီပုံလေးကိုရွေးပြီးတော့ထည့်ပေးလိုက်ပါမယ်ပြီးလို့ရှင်ထုံးစံအတိုင်းကျွန်တော်တို့ max ပေါ့နော် rectangle max ကိုရွေးပြီးတော့အဲ့ဒီကကျွန်တော်က round corner လေးကိုအခုလိုဖန်တီးယူလိုက်ပါမယ်ပြီးရင်နေရာတကျပေါ့နော်အထက်အောက်လေးဆင်ပြီးထားပေးလိုက်ပါမယ်ဒုတိယသို့ icon တစ်ခုကိုတော့မိမိတို့ကလက်ညှိုးလက်မလေးတုံးပြီးတော့ခြုံလိုက်မယ်ပြီးလို့ရှင် key frame နဲ့အစမှတ်နဲ့အဆုံးမှမှတ်မယ်ပြီးရင်သေးရာနဲ့ကြီးရာကိုဆွဲဆန့်ပေးလိုက်ပါမယ်ဒီလိုပုံစံနဲ့ဒီမှာ key frame ကိုကစားတဲ့အခါမှာသေးရာနဲ့ icon လေးတွေကကြီးတဲ့ပုံစံမျိုးပေါ်ထွက်ပေးလာမှာဖြစ်ပါတယ်အဲ့တော့ဒီမှာလိုက်ပြီးတော့လုပ်ကြည့်လိုက်အောင်ပါပုံစံရလဒ်ကတော့မိမိတို့ animation တွေက zoom in effect ကိုအသုံးပြုတဲ့ပုံစံမျိုးရရှိလာမှာပါနောက်တစ်ခု icon ထည့်ဖို့ကို add over လေးကိုထားနိုင်ပါမယ်ဒါတော့ဒီမှာအစမပြေဘူးဆိုတော့ပုံစံကိုပြတဲ့ခေါင်းကုပ်နေတဲ့ပုံလေးကိုအဲ့ icon ကိုရွေးပြီးနှိပ်ပေးလိုက်ပါမယ်ပြီးရင် add လုပ်ပြီးတော့ edit လုပ်တဲ့ timeline နဲ့ပို့လိုက်မယ်အဲ့တော့အဲ့ပုံစံရရင်ထုံးစံအတိုင်း max ကိုနှိပ်ပြီးတော့ rectangle ကိုနှိပ်မယ်ပြီးရင် rounded corner ရအောင်လုပ်ပြီးတော့မိမိတို့ကသူ့ကိုချုပ်ပြီးတော့လို့ဖော်ပြကြတဲ့နေရာမှာပေါ်လွင်အောင် pop up ပုံစံလေးပေါ်အောင်မိမိတို့ကစောနာကလိုပဲ animation လေးနဲ့တွဲပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ထည့်ပုံထင်ဒီကိုဒီမှာအသေးစိတ်ပြပေးထားပါတယ်လေ့လာကြည့်အောင်ပါပြီးရင်တော့ပုံနေတဲ့စာတန်းရှိကိုချိန်ဆပြီးတော့
ဖြတ်တောက်ပေးရပါမယ်အဲ့တော့လိုသလောက်စာတန်းပေါ်ရုံလေးချိန်ပြီးတော့ပိုတဲ့အရှိကိုဖြတ်တောက်လိုက်ပါမယ်တခါလုံးသမျှအရှုံးပဲကြုံနေရတယ်ဆိုတော့ဖော်ညွှန်းတဲ့ icon ထည့်ဖို့အတွက်ကိုမိမိတို့က add over လေးကိုထပ်နှိပ်ပြီးဝင်လိုက်ပါမယ်ပြီးရင်ဖုန်းရဲ့ album တွေကဟာလာလက်မ outside နေတယ်ဟာလာ loss ဆိုပြီးတော့အရှုံးပြထားတဲ့ icon လေးကိုရွေးပြီးတော့ add လုပ်ပြီးတော့ add လုပ်တဲ့ timeline နဲ့ထည့်မယ်ပြီးရင်စောနာကလိုပဲမိမိတို့က max အုပ်ပြီးတော့ဒေါက်ဝိုင်းလေးရအောင်လုပ်မယ်ပြီးရင်သူ့ site ကိုအချုံအကျယ်ကိုမိမိပေါ်လိုတဲ့ area အတိုင်းပေါ့နော်လိုသလောက်ပမာဏလေးကိုယူပါမယ်အဲ့တော့ဒီမှာကျတော့ကျွန်တော်တစ်မျိုးပေါ့နော် max ကို4000မယူတော့ဘဲနဲ့အဝိုင်းပုံလေးပေါ့နော်ဆက်ဝိုင်းပုံလေးရွေးလိုက်ပါမယ်ဆက်ဝိုင်းပုံလေးရွေးပြီးတော့မိမိပေါ်ခြင်းတဲ့ area အလိုက်ကိုမြားလေးဟလာနှစ်ဖက်မြားသုံးပြီးတော့အချင်းကျယ်ကိုမိမိတို့ချိန်ဆပြီးတော့ပေါ်ပြလိုတဲ့ area အတိုင်းကိုချိန်ဆပေးလိုက်ပါမယ်အဲ့လိုချိန်ဆပေးပြီးရင်မိမိတို့ပေါ်လိုတဲ့နေရာပဲဥပမာဖြင့်screen ရဲ့ down ပဲပေါ့နော်အဲ့လို down ဘက်လေးအသားလေးရွှေ့ပြီးတော့ချိန်ပြီးတော့ထားပေးလိုက်ပါမယ်ပြီးလို့ရှိရင်သူ့ကိုထပ်ပြီးတော့ဒီပေါ်ပုံပေါ်နီးလေးကို animation လေးထည့်ဖို့လိုပါတယ်အဲ့တော့ animation လေးရွေးပြီးတော့ဒီမှာနှစ်သက်ရ animation တစ်ခုကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်နောက်ဆုံးစာတမ်းဖြစ်တဲ့နင်သိလားဆိုတဲ့နေရာအထိကိုဒီလက်မဆိုင်နေတဲ့ပုံကိုမပေါ်ကျင်တဲ့အတွက်ရှည်နေတဲ့ဒီလက်မပုံလေးကိုဖြတ်တောက်ပေးရပါမယ်ပြီးလို့ရှင်တော့မိမိတို့ကနင်သိလားဆိုတဲ့နေရာမှာကြတော့စတစ်ကာလေးထည့်ရမှာဖြစ်တဲ့အတွက်ဆိုကျွန်တော်စတစ်ကာကိုနှိပ်မယ်နှိပ်ပြီးတော့ဒီမှာ question mark icon လေးကိုကျွန်တော်ရှားပါမယ်အဲ့တော့ question mark icon လေးရှာတွေ့ပြီဆိုရင်တော့သူ့ကိုရွေးပြီးနှိပ်ထည့်ပေးလိုက်ရင်ဖြင့်မိမိတို့ဒီမှာပြုတ်လောက်ထားတဲ့ pop up လေးကတော်တော်လေးပြည့်စုံတော့ဖြစ်သွားပါပြီအဲ့တော့သူ့ကိုနေရာချပြီးတော့ဟလာအချင်းကျယ်လေးနည်းနည်းဟလာချဲ့ပြီးတော့မလို့ချိန်ဆပေးလိုက်ပါမယ်ချိန်ဆပြီးကျွန်တော်ဟလာနေရာတကြပေါ့နော်သူချိန်သားကြိုင်အောင်မိမိတို့ထားပေးရပါမယ်ပြီးရင်တော့ပိုထွက်နေတဲ့အပိုင်းကိုဖြတ်တောက်ပေးလိုက်ပါအဲ့တော့မိမိတို့ကလိုလိုမဲမဲနောက်မှာဟိုပါပေါ့copy လုပ်ပြီးတော့ layer ကိုပွားထားတာရှိပါအဲ့ copy ပွားထားတဲ့ layer ကတကယ်တမ်းမိမိတို့တွေမှာမလိုတော့တဲ့အတွက်အဲ့ဒီအပိုင်းကိုတော့ select လုပ်ပြီးတော့ဖြတ်တောက်လိုက်ပါမယ်ဒါဆိုရင်တော့မိမိတို့လောက်ထားတဲ့လောလောဆယ်စာတန်းထိုးတာနဲ့ pop up ဒီ menu ဟောပေါ့ pop up icon လေးပေါ်ပြတဲ့ကဏ္ဍလေးကတော်တော်လေးပြီးတဲ့လောက်ဖြစ်နေပါပြီနောက်ဆုံးပိုင်းအနေနဲ့နောက်ခံ sound effect လေးထည့်ဖို့လိုပါတယ်အဲ့ဒီအတွက်ကိုမိမိတို့အောက်ဘားတန်းက audio နှိပ်မယ်ပြီးလို့ရှိရင်ထပ်ပေါ်လာတဲ့ sound fx ပေါ့နော် sound effect ကိုနှိပ်လိုက်ပါမယ်နှိပ်လိုက်ရင်ခုလို trending ဖြစ်တဲ့ sound effect တွေပေါ်လာပါလိမ့်မယ်ဒီတဲကမှမိမိတို့က switch ဆိုတဲ့ sound effect ကိုရွေးပြီးတော့အပေါင်းလက္ခဏာနေရာလေးကိုနှိပ်ပေးလိုက်ရင်ခုလို sound effect လေးကကျွန်တော်ဒီ audio နေရာလေးကedit လုပ်တဲ့စာမျက်နှာကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့ဒီ sound effect လေးကို duplicate နှိပ်ပြီးတော့နောက်တစ်ခုပွားထားပါမယ် icon လေး pop up လုပ်ပြီးထွက်လာတဲ့နေရာလေးမှာ sound effect နှစ်ခုလုံးကိုသေချာချိန်ပြီးထည့်ထားပေးရပါမယ် icon ပေါ်တာနဲ့ background တန်ပေါ်အောင်လုပ်ပေးရပါမယ်အဲ့ဒါလိုမျိုးပဲကျန် icon များကိုလည်းပဲအတန် background တန်နဲ့ချိန်ပြီးပြီဆိုရင်တော့မိမိတို့ရဲ့ဒီဗီဒီယိုကပြီးသလောက်ရှိသွားပါပြီဒီနောက်ဆက်တွဲ icon အားလုံးမှာ background တန်ထည့်ပြီးပြီဆိုရင်တော့မိမိတို့ရဲ့ဒီသင်ခန်းစာပြီးသလောက်ရှိရပြီဒါဆိုရင်တော့ export ထုတ်ရုံပဲကြာမှာတော့တယ်ပြီးပြီဆိုရင်တော့မြားနေရာနှိပ်ပြီးတော့ export ထုတ်လိုက်ပါဒါဆိုရင်ဒီဗီဒီယိုကမိမိတို့ဖုန်းထဲမှာရောက်ရှိသွားပြီဖြစ်ပါတယ်ပြီးရင်ဒါနှိပ်လိုက်ပါဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment တွေလုပ်ပြီးအားပေးခဲ့ကြပါဦးခန်းကော knowledge sharing channel ကိုလည်းပဲအားပေးနေကြတော့အသစ်တော်မိတ်ဆွေများအနေနဲ့ channel ကို subscribe လုပ်ပြီး bell icon လေးတီးပြီးအားပေးခဲ့ကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ယခုလိုအားပေးကြည့်ရှုတဲ့အကျိုးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye